ဒီဗီဒီဘက်ကပြန်ကြိုးဆိုပါရဲအခုကျွန်တော်တို့ဆွေးနွေးနေရတာလူမှုဘူလုံရေးစနစ်ပြုပြင်ပြောင်းလဲရေးနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဆွေးနွေးနေကြတာဖြစ်ပါအခုတတိယပိုင်းဖြစ်ပါတယ်အရှိပိုင်းမှာကျွန်တော်တို့ပြောသွားကြတဲ့အကြောင်းအရာတွေမှာကျွန်တော်တို့မဖြေရသေးတဲ့ကိစ္စတွေရှိမယ်တက်ပြီးတော့မှဆွေးနွေးကြရကိစ္စတွေရှိမယ်အဲ့တော့ဦးရဲနိုင်ဝန်ဟာစပြီးဆွေးနွေးပြပါခင်
ဒီကဆောင်ဆောင်အာမခံစနစ်လုံးမယ်ဆိုလို့ရှိလို့ရှိရင်ဆရာဝန်မလုံတော့ပြဿနာစာရင်ဆိုင်ရတယ်နောက်တစ်ခါဒီအလုံးမှထိခိုက်မှုအာမခံစနစ်ရလက်ရှိပြရတဲ့အာမခံစနစ်ကဘယ်လိုပဲဟိုဝင်ငွေတိုးပေးရပြောပြောလူအလုံးသမားတယောက်ရထိခိုက်တန်ရရသွားပြီလို့ကိုယ်လည်းငါဆုံးရှုံးသွားရင်သူ့ဘဝအတွက်အေးစေးစေးနေတဲ့စားတော့နိုင်တဲ့အခွင့်အရေးမရှာသေးဘူးအဲ့ဒါကိုစတင်ပြီးတော့အကောင့်တွေပေါ်
human resources ဒီလူသားချင်းမြစ်တွေအဓိကရှိရနေရတဲ့စက်ရုံအလုပ်ရုံတွေရှိရဲစက်မှုဇုံတွေမှာများပါတယ်အော်စက်မှုဇုံရန်တိုင်းမှာဆိုရင်ကျွန်တော်တို့စက်မှုဇုံပေါင်း29ဇုံရှိပါတယ်တိုင်းနယ်ပြည်နယ်နဲ့မှာဆိုစက်မှုဇုံပေါင်း60ကျော်လောက်ရှိပါတယ်ပြီးခဲ့တဲ့နှစ်မှာကျွန်တော်ဝင်းကြီးဦးသိန်းစီလာတဲ့အချိန်မှာလည်းကျွန်တော်တို့တင်ပြပါတယ်ဒီလူမှုဘုံတွေအလုပ်သမားတွေနဲ့ပတ်သက်တဲ့ထိခိုက်ဒဏ်ရာမှုတွေကိုအလွယ်တကူဟိုကြီးစုဆောက်ရှောက်ပေးနိုင်မဲ့လူမှုဘုံတွေစေကန်းနေကျွန်တော်တို့စက်မှုဇုံတွေမှာဖွင့်ပေးပါဖြစ်နိုင်ရင်စေကန်းကျွန်တော်စေပေးကန်းနေမဟုတ်ဘူးမီနီသီယေတာလောက်ပါတယ်ဆေးရုံအငယ်သားလေးတွေဆောင်ရွက်ပေးပါလို့ဆိုပြီးကျွန်တော်တို့တင်ပြထားတာရှိပါတယ်ကျွန်တော်တို့ဒီလိုမျိုးဆောင်ရွက်ဖို့လေဝင်းကြီးတနာကိုစာနဲ့တင်လို့ကျွန်တော်တိုင်းဒေသကြီးအစိုးရစက်မှုဇုံအစည်းအဝေးတွေကြီးကြပ်မှုကော်မတီအတစ်ဆင့်ရောင်တိုင်းအစိုးရတစ်ဆင့်ဟိုတင်ထားတာလည်းရှိပါတယ်ဒါပေမဲ့ဒီနေ့ဒီအချိန်အထိမှာစေကန်းတွေကျွန်တော်တို့စက်မှုဇုံထဲမှာဟိုထိထိရောက်ဆောင်ရွက်ပေးနိုင်ပြီတာမရှိပါဘူးအဲ့တော့ဒီလူမှုဘုံရဲ့အကျိုးခံစားမှုရဖို့ဆိုရင်လူသမားစည်းရုံသွားဖို့လိုပါတယ်လူသမားစည်းရုံဆိုတာဟိုထဲတစ်ပင်မှာရှိပါတယ်ဟုတ်ရွှေပြည်သားတို့ဟိုရှိတကုံတို့ဆိုရင်အရန်ဝေးပါတယ်အရန်ဝေးတဲ့နေရာလာပြီးစေကံပြဖို့လို့စေကုကုဆိုတော့တော်တော်လေးခက်ခဲပါတယ်အဲ့တော့အခုနောက်ပိုင်းမှာလူမှုဘုံလို့ဒီသမောင်းဝန်ကြီးဌာနနဲ့ private public partnership လို့ခေါ်တဲ့ဟိုကျွန်တော်တို့လူမှုဘုံရေးအတွက်စေကံလေးပေါ့ကဲဝဲစေကံလေးတွေဟိုဆောင်ရွက်တာလည်းကျွန်တော်တွေ့ရပါတယ်ဒါပေမဲ့တကယ်ကြေကြတော့ဟိုကဲဝဲစေကံလေးကျွန်တော်တို့ insurance လို့ပါပဲလူသမားတရားဝန်ထမ်းတရားကို5,000နဲ့အစိုးရပေးလိုက်တယ်ဟို5,000နဲ့ပို့တာကိုစေကံဆိုင်လိုက်လာမပြတဲ့ဥယျာဉ်များရင်စေကံဘူတခံစားမှုရှိရပါတော့အယောစားပုံစံနည်းနည်းဆံပါတယ်ကျွန်တော်တို့တားဂက်ထားတဲ့ဟိုရွေထားတဲ့ထိရောက်မှုမျိုးပုံစံမျိုးတော့ကျွန်တော်တို့မရောက်သေးဘူးဒါကတက်မိုင်းနဲ့ပတ်သက်တဲ့အပိုင်းမှာဒုတိယအချက်အနေနဲ့ဆိုရင်တော့ဒီကျွန်တော်တို့လူမှုဘုံတွေရမုံဝင်က reform လေးခုလုပ်ထားတယ်ပြောပါတယ် anti reform ရယ် medical reform ရယ် admin reform ရယ် legal reform လေးခုလုံးအရေးကြီးပါတယ်ဟိုကျွန်တော်တို့က reform လုပ်တဲ့အခါမှာအချိန်တစ်ခုပေါ့နော်ထိရောက်ဆုံးဆောင်ရွက်မယ်ဆိုတဲ့ timeline မျိုးကိုကျွန်တော်တို့လိုချင်ပါတယ်တကယ်တည်းတော့ဌာနဆိုင်ရဲ့အားနည်းချက်ပါလူသမားဝန်ကြီးဌာနရဲ့ database ထဲမှာခောက်လိုက်တာနဲ့ဒီလူသမားတွေရဲ့လူမှုဘုံလိုအထည်ဝင်တာ data တွေရှိနေရမှာအခုအဲ့ဒါကိုကျွန်တော်တို့ပြန်တောင်းတယ်ကျွန်တော်တို့ဒီစုံချင်းစီမှာတစ်ခါချင်းစီပြန်ပြန်တောင်းနေတဲ့အစင်ကကျွန်တော်တောင်းမှပေးရမှာမဟုတ်ဘူးဌာနမှာအန္တရာတစ်ချက်ခောက်လိုက်တာနဲ့ဒီ data တွေအကုန်လုံးကရနေပြီးသားဖြစ်ရမှာအဲ့ဒါလည်းဆံမတော်ကတော့လုံနေတယ်ပြောပါတယ်ဟုတ်ကဲ့ဒါကိုကျွန်တော်တို့ဘလို့ထိအောင်လေးလေးမြေမြေထိအောင်ဘလို့လုံမလဲဆိုတဲ့ဥစ္စာကိုဆောင်ရွက်ပေးပါလို့ကျွန်တော်ဒီနေရာလေးအကြံပြုချင်ပါတယ်ဟုတ်ကဲ့အဲ့တော့မတင်စာပြောပြပါခင်ဗျအလုပ်သမားတွေဘက်ကရောဒီဆရာမတို့ဘက်ကဘယ်လိုအကြံပြုချင်တာများရှိပါလဲအခုဆိုလို့ရှိရင်ကျွန်တော်တို့မြေပြင်မှာကအလုပ်လက်မဲ့အကျိုးခံစား권နေပေါ့နော်ဒီကိစ္စတွေနဲ့ပတ်သက်လို့ရှိရင်လည်းကျွန်တော်တို့အမြန်ဆုံးအကောင့်ထွက်ဖို့လိုအပ်ပါတယ်နောက်တစ်ခုကတော့ချို့တော့စက်ရုံတွေမှာဆိုလို့ရှိရင်2026လပိုင်းရဲ့2028လပိုင်းထည့်သွင်းထားတဲ့အလုပ်သမားတွေကဒီ40ရာခိုင်နှုန်းခံစား권ရှိတယ်ဆိုတဲ့ဟာမျိုးရှိပေမဲ့6လပိုင်း2020မှာတွင်းပြီးတော့တခြားစက်ရုံကိုပြောင်းသွားတဲ့အခါမှာအေးစက်ရုံကနေ B စက်ရုံပြောင်းသွားတဲ့အခါမှာအေးစက်ရုံမှာရှိနေတဲ့40ရာခိုင်နှုန်းကိုလုံးဖူလုံးရတော့ထုတ်ပေးလိုက်တယ်ဒါပေမဲ့အလုပ်ထွက်သွားလို့ဆိုပြီးတော့ထုတ်မရတဲ့ကိစ္စတွေပေါ့နော်အဲ့ဒီလိုမျိုးတွေဖြစ်တယ်တချို့ဆိုရင်အလုပ်သမားကအလုပ်ထွက်သွားတယ်ဒီဆိုင်ရင်းကလည်းအလုပ်ရှင်စီမှာရောက်လာတယ်အဆက်လည်းထုတ်လာခဲ့တယ်ဒါပေမဲ့လူကိုယ်တိုင်လာထုတ်မှရမယ်အလုပ်သမားကလည်းနေပြန်သွားတယ်ကားပိတ်နေတယ်ကားလမ်းကြောင်းတွေမဖွင့်ဘူးဒီ9,600ကိုကျမတို့ဘယ်လိုယူရမလဲဆိုတဲ့ကိစ္စတွေပေါ့နော်ကျမတို့နောက်တစ်ချက်ကတော့အခုလက်ရှိအနေအထားကအလုပ်လက်မဲ့အကျိုးခံစား권ကိုကျမတို့ဒီဥစ္စာကိုအမြန်ဆုံးအကောင့်ထွက်ဖို့ပြီးတော့ဆောင်ရွက်စီချင်ပါတယ်ပေါ့နော်ဒီဟာအဓိကဖြစ်နေလို့ပါဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့အလုပ်လက်မဲ့ခံစား권ကိစ္စပါတယ်နောက်ပြီးတော့ကျန်းမာရေးနဲ့ပတ်သက်ပြီးတော့မှဥနေနေစင်းလို့ဆိုလို့ရှိလို့ရှိရင်တော့ဆေးရုံလိုမျိုးဖွဲ့ပွဲလောက်ထိတောင်းဆိုချင်တာပေါ့နောက်တစ်ခုကကျတော့ database ပေါ့နော်အဲ့တော့ကျမတို့ဘက်ကဒီ3ပိုင်းနဲ့ပတ်သက်ပြီးတော့မှဘာတွေလုပ်နေတာရှိပါလဲထပ်ပြီးတော့မှကောင်းအောင်လုပ်ဖို့အစီအစဉ်တွေရှိပါသလားအဲ့ဒါလေးကျွန်တော်ဆွေးနွေးပြပါဆရာမဟိုစေယုံစေကန်းတွေတိုးချက်ဖို့ပေါ့เนาะကျမတို့ဆိုလို့ရှိရင်လက်ရှိမှာတော့အလုပ်သမားစေယုံကြီး3ယုံရှိပါတယ်နောက်တော့ကစေကန်းပေါင်းကတော့ကျမတို့86ခန်းရှိတယ်ဌာနကြီးစေကန်းတွေလည်းရှိပါတယ်နောက် PPS ဆိုတဲ့ provider purchaser split ဆိုပြီးတော့ payment ကတော့2မျိုးပေါ့ fee for service နဲ့
SSB gateway လိုမျိုးစီကံကခုနှစ်ခန်းရှိပါတယ်နောက်တခါ provider purchaser split ပါပဲ capitation payment နဲ့သွားတဲ့ စီကံကလည်းပဲ public ကစီကံစီယုံကတော့ခုနှစ်ခန်းရှိပါတယ်အဲ့လိုမျိုးစနစ်တွေနဲ့ကျမတို့တိုးချဲ့နေပါတယ်ဒီစက်မှုစုံတွေမှာလည်း PPS စီကံတွေကိုတိုးချဲ့နေတယ် medical refund တွေနဲ့ဒီဟာတွေကိုလုံးဆောင်ခြင်းဖြစ်ပါတယ်ငကူကတော့ကျမတို့ရဲ့လူမှုကွန်ရက်အဖွဲ့ပိုင်းစီယုံစီကံတွေမှာပဲကူတာဖြစ်ပါတယ်အခုတော့ public ကပိုင်းစီယုံစီကံတွေနဲ့လည်းပဲပထမအဆင့်ဦးစားပေးနေနေဆိုရင်ကျမတို့ကဥပဒေကဲပေါ့နော်ဒီပြင်ပလူနာကုတွေကိုလုတ်ပါမယ်ဒုတိယဦးစားပေးနေတဲ့ကတော့ impatient ပေါ့ဒီထားတော့ဆေးရုံတက်တဲ့လူနာတွေကုဖို့အတွက်ကိုလုတ်ပါမယ်တတိယဦးစားပေးနေတဲ့ကတော့ကျမတို့ဆေးရုံစည်းကမ်းတွေကိုအစ်မြင့်ပါပါနောက်ရေရှည်မှာတော့ကျမတို့ကလုတ်သွားမှာကတော့အဲကျန်းမာရေးဝန်ဆောင်မှုအဖြစ်ကို provider purchaser split အနေနဲ့သွားဖို့ရန်အတွက်ကိုလည်းကျမတို့ကခုဌာနရင်းဆွေးနွေးပွဲတွေအချင်းရှိဆယ်လောက်ရှိပါပြီကျမတို့ ILO team တွေနဲ့ကျမတို့ဆွေးနွေးနေပါတယ်အဲ့ဒါတော့ကျန်းမာရေးစောင့်ရှောက်မှုတွေကိုဒီတက်မကမြင့်တင်မှုအတွက်လုတ်ဆောင်နေတဲ့အချက်ဖြစ်ပါတယ် နောက်တစ်ခုကကြတော့ဒီအလုံးလက်မဲ့ကိစ္စပါရှင့်အလုံးလက်မဲ့ကိစ္စကိုဆိုလို့ရှိရင်လည်းပဲကျမတို့ကအမြန်ဆုံးကောင်ထည့်ဖို့အတွက်ဆိုလို့ရှိရင်ကျမတို့ ILO တွေ EU တွေတပေါင်းပြီးတော့ကြတော့ဒီစနစ်ကိုလုတ်ဖို့အတွက်ကျမတို့က data တွေကောက်နေပါတယ်ပြီးလို့ရှိရင် ID စနစ်ကလည်းကျမတို့မိနစ်တုံးကဆိုရင်အစားပြေလုပ်ငန်းဆိုပြီးတော့ကြတော့လုပ်ငန်းခုနဲ့မှတ်ပုံတင်တာတို့ထည့်ဝင်ပြသွင်းတာတို့ကိုကျမတို့ပိုင်းလော့အနေနဲ့လုတ်ပါပြီဒီနေ့မှဆိုလည်းကျမတို့ဘန်နေနဲ့ပေါ့နော်ဘန်အဖွဲ့စည်း 29ခုအနက်ကနေ17ခုနဲ့ကျမတို့နေ့တွေမှာလဲဆွေးနွေးဖို့တခုရှိပါတယ်အဲ့ဒါတွေနဲ့သူတို့နဲ့ချိတ်ဆက်ပြီးတော့ကြတော့ဒီဟိုဟာ registration လုပ်တဲ့အခါမှာဆိုလို့ရှိရင်လင်းမြန်အောင်အွန်လိုင်းကနေလုပ်ဖို့ရဲ့ထည့်ဝင်ကြည့်ပေးသွင်းတဲ့အခါမှာဆိုလို့ရှိရင်လည်းပဲဘိုးဘန်ကနေပြီးတော့ကြတော့အဲ CBN နဲ့ gateway ကနေဖြတ်ပြီးသွားဖို့ကိုလည်းပဲကျမတို့ကဆွေးနွေးနေပြီးဖြစ်ပါတယ်ဒီပိုင်းလော့အနေနဲ့ကပြီးခဲ့တဲ့နှစ်ကပိုင်းလော့အနေနဲ့တင်တာခေါ်ယူပြီးတော့ဒီနှစ်မှာဆက်သက်ပြီးတော့ကြတော့ဆောင်ဆက်တဲ့ ဆောင်ရွက်မှာဖြစ်ပါတယ်။နောက်ဟိုမှာတင်စာထည့်ပြောတဲ့ဒီဟိုဟာ40ရာခိုင်နှုန်းကိစ္စတွေကလည်းပဲကျမတို့ကသူတို့ဘန်နေနဲ့ယူပြီးတော့ဥမာ KBZ ပေါ့နော် KBZ ကနေအလုပ်ဌာနအလုပ်ရှင်ကိုရောက်လာတာနဲ့အလုပ်သမားတွေစီကိုသူတို့ကနေသူတို့ရဲ့ payroll အကောင့်လေးတွေရှိပါတယ် KBZ အကောင့်အဲ့လိုမျိုး account တွေကနေတဆင့်သူတို့ကနေပြီးတော့တရက်အလုပ်သမားစီကိုလွှဲပေးတယ်လို့ပြောပါတယ်။ဆိုတော့နောက် A company ကနေ B company ကိုပြောင်းသွားလို့ရှိရင်သူအလုပ်ထုတ်သွားရင် သူ့အတွက်ကိုရမရဆိုတော့သူက A company မှာတကန်လုတ်ခဲ့တယ်6လ ပိုင်းထည့်ဝင်ကြေးလည်းရှိတယ်ဆိုရင်ကျမတို့က တွက်ပြီးတော့ကြတော့ပြေးလိုက်ပါတယ် B company မှာမဟုတ်ဘဲနဲ့ A company မှာသွားထုတ်ရမှာဖြစ်ပါတယ်အဲ့လိုလုတ်ဆောင်တဲ့အခါမှာဆိုလို့ရှိရင်ကျမတို့လူမှုကွန်ရက်အဖွဲ့တစ်ဖွဲ့တည်းအနေနဲ့လည်းမလုတ်ဆောင်နိုင်ပါဘူးအလုပ်ရှင်ရောအလုပ်သမားတွေရောကျမတို့အစိုးရရောအကုန်လုံးပူးပေါင်းပါဝင်မှပဲကျမတို့ရဲ့ဒီလူမှုကွန်ရက်လုပ်ငန်းကြီးကနေပြီးတော့ကြတော့အောင်းမြင်ပါပါဟုတ်ကဲ့ကျွန်တော်တို့ပြောတာပထမပိုင်းမှာတတိယပိုင်းကတော့ကျွန်တော်လည်းပြည့်စုံသွားပါဦးရ
lela tu di tena lo ngani lo ku lo re. Ala ai ba ma si man gai ni ye swae bu lo re. Pi lo ma ai si man gai ni a sin sin blo kaung ne paw ma so lo twa bu lo. Alo ma hout twa be ne. Chi pi da thana sa ya ye lo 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 ni di swae pi chu twa lo shi yin tena swae yin na ta khu shi. Ala lu mu blo yin sanit di to che mae so ya ne ma yan mo ngwe di to che kaok khan ma. Ama ka sanit 6 myo ma 9 myo ko kaok khan le lo shi yin 1300 gai nong phit la. Lo shi lo tu ma tae win ngwe ya. เนาะอลุตมะก็600กันนูอลุชินอ่ะ900กันเลยสัก300กันนูผิดล่ะพี่รอตะเกคันซ้าคนนี่อเปี้ยวมาไม่ได้ไม่อยากพูดโซโลชิยไม่จินัดชุบเลยอายิขึ้นล่ะองค์จ้วมกูนี่ผิดล่ะโลชิยอสูก็ตัวเลยจีมันจักก็เลยถีกันอาจารย์ก็บอกจินน่ะก็อสูยังก็ตะเกดีโลกิษาฤดีมาอเล้เนี่ยทาพี่รอมูอาระฤดีก็สนิทจะอกองเนี่ยปองเนี่ยจูซาตัวพูดโลเลยทีนี้มาอสูยาฤดีก็ตลอดเลยละแท้มาพูดโลเลยอสูยาอลุชินอลุตมะหลุดต่อเนี่ยเบ้อดีๆปูป้องส่งไปพี่ร
ลุงพวกเราเยอะๆมันจะกันเราได้ปีมาปีเปลี่ยนเพื่อนเราเลยเออเราไม่เห็นเนาะช่วยมือเลยไม่ให้เพื่อนเราเลยเนาะโอเคเจสุติมาเลยครับเนี่ยเออเราเจ้าเราเชียงยาเราดินิสุริบุเจ้าเราดีมาเยอะเช่นมาเลยเจ้าเราน้องสงฆ์เราการทุศิษย์เราเล็บเป็นบุพเพปาร์เลยการทุศิษย์เราเจ้าเราปงสาวมีอะไรบ้างเนี่ยไม่ปงเลยลิถูกเจ้าเราโควิดกาลอะไรเป็นเด็กบ่อันนี้สายอะไรที่นี่เราไม่บ่เนาะอันนี้กาลอะไรเจ้าเรายี่ทาร์บ้างถูกพวกเราเองทั้งแป้งนี่
ဖြစ်တဲ့လူတွေအများကြီးပေါ့ဒါလေးကိုကျွန်တော်ရေးထားတာပါခင်ဗျဒီနေ့ဆွေးနွေးခဲ့တာကတော့လူမှုဖွံ့ဖြိုးရေးစနစ်ပြုပြင်ပြောင်းလဲဖို့ကိစ္စကျွန်တော်တို့ဘာတွေဘယ်ကဏ္ဍတွေမှာပြုပြင်ပြောင်းလဲဖို့လိုအပ်နေတယ်ဆိုတာကိုကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ဒီကိစ္စကကျေပြတ်နေတဲ့ကြောင့်မို့လို့နောက်ထပ်ဆွေးနွေးစရာရှိတယ်ဆိုရင်တော့ကျွန်တော်တို့ DBB Debate ရဲ့ Facebook Page မှာဝင်ပြီးတော့မှဆွေးနွေးလို့ရပါတယ်အကြံပေးလို့ရပါတယ်ကျွန်တော်တို့ဒီကိုစာရေးလို့ရပါတယ်ဒီနေ့အစီအစဉ်ကိုတော့ DBB TV မှာလာမယ့်တနင်္ဂနွေနေ့ည9:25အချိန်မှာထုတ်လွှင့်ပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်နေသွင်းခြင်းပါ